င်္ဂလာပါရှင်ဒီပီပီယိုနဲ့တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးပါရမရှင်ရှိခိုင်ပြည်နယ်မောင်ကျောမြို့နယ်မှာပြန်ပြီးဆွဲခံထားရတဲ့ပညာရေးဝန်ထမ်း2ယောက်ကိုပြန်လွှတ်ပေးဖို့ဘင်္ဂလားဒေ့ရှ်ငွေတက္ကသိန်း30နဲ့ညှိနှိုင်းပြည်လဲသွားကမကြမီလွတ်မြောက်လာပွဲရှိတယ်လို့သူတို့အရင်လိုက်ပါဆောင်ရွက်ပေးနေသူတွေစီကတီးရပါတယ်ဇွန်လ16ရက်ကတင်မောလာမူလွန်ကျောင်းကကျောင်းအုပ်ဆရာကြီးဦးဖိုးဝင်းနဲ့လက်ထောက်ဆရာမကျောင်းအုပ်မကျော်တို့ဟာမောင်ကျော်မြို့နယ်ပညာရေးမှုရဲ့စင်ခေါ်မှုကြောင့်စိုက်ကယ်နဲ့အသွာတောင်ပြိုလက်ခုလက်တနင်္လာမှာပြောင်းဆုံသွားပြီးနောက်ပြပေးသမားတွေကဘင်္ဂလားဒေ့ရှ်ဒါကာငွေ350မြန်မာကျပ်ငွေ3000လောက်နဲ့တန်ရွေးဖို့ပညာရေးမှုစီဆက်သွယ်တောင်းဆိုထားတာပါကျောင်းအုပ်ဆရာကြီးဥပဝင်းနဲ့လက်ထောက်ဆရာမကျောင်းအုပ်မကျော်တို့ဖန်ဆီးခံထားရတာဇွန်လ20ရက်ဆိုရင်9ရက်မြောက်ရှိပြီဖြစ်ပြီးသူတို့နှစ်ယောက်ကိုပြည်တင်းဆွဲသမားတွေကဘယ်နေရာမှာဖန်ဆီးထိန်းသိမ်းထားတယ်ဆိုတာကိုတော့မသိရသေးပါဘူးအမည်မဖော်လိုတဲ့နေကြာဆောင်ရဲရရှိတူပြောကြားချက်အရဇွန်လ20ရက်မှာလူ20လောက်ကနှစ်နိုင်ငံနယ်ဆက် zero line ကိုဖြတ်ကျော်သွားတဲ့တွင်အခိုင်အမာရရှိတယ်လို့ပြောပါတယ်မောင်တော်တိသားမှာတရားဥပဒေစိုးမိုးမှုနဲ့နေမျိုးလုံးကျုံမှုမရှိတာကြောင့်အခုလိုပြန်ပြေးဆွဲငွေတောင်းခံမှုတွေနောက်ထပ်ဖြစ်လာမှာကိုဒေသခံကြောင်းဆရာဆရာမတွေနဲ့ပြည်သူတွေကြားစိုးရိမ်နေကြပါလိမ့်ရှင်ပကောက်ကူခရိုင်တွင်းမှာစစ်ကောင်စီတပ်တွေစစ်ကြောင်းထိုးနေလို့ဒေသခံတောင်သူတွေစက်ပြူရေးတွေလုပ်ဖို့အတွက်ခက်ကြုံနေရပါတယ်ဒီသတင်းကိုမင်းညိုကပေးပို့ထားပါရှင်မကွေးတိုင်းပခုတ်ကူခရိုင်အတွင်းကိုစစ်ကောင်စီတပ်တွေကထိုးစစ်ဆင်နေတာလာပေါင်းများစွာကြာမြင့်ခဲ့ပါပြီ။ဒေသခံတွေကစိုက်ပျိုးရေးကိုအဓိကလုပ်ကိုင်ကြတဲ့အတွက်စိုက်ပျိုးပြီးသားစိုက်ခင်းတွေကိုထားပြီးနေရဲစွန့်ခွာခဲ့ရတဲ့အတွက်စစ်ကောင်စီတပ်ကနေအိမ်တွေကပစ္စည်းတွေ၊တီးနှံမျိုးစေ့တွေ၊စပားစိုက်ခင်း၊ပဲစိုက်ခင်းတွေနဲ့တနခါပင်တွေကိုဖျက်ဆီးခဲ့ကြပါတယ်။အခုပြန်လည်စိုက်ပျိုးတဲ့အချိန်ကိုရောက်လာခဲ့ပေမဲ့တောင်ယာစိုက်ခင်းတွေနဲ့ရွာတွေမှာစစ်ကောင်စီကထောင်ထားခဲ့တဲ့မိုင်းတွေကျောက်ရတာကြောင့်ဘယ်သူမှမပြန်ရဲချဘူးလို့ဒေသခံတယောက်ကပြောပါတယ်။စိုက်ထားသီးတာတွေလည်းပြန်လည်းမကြည့်နိုင်ဘူး။စိုက်ဖို့ပြောဖို့ဒီမျိုးစေ့တွေပါလေစစ်ခွေးတွေမလာလဲဒီဒေသခံတွေရွာတွေမှာရှိတဲ့ပြူတွေကဒီအိမ်တွေကိုတရင်စင်းတရင်တက်လိုက်ဖြက်စီးမျိုးစေ့တွေပါလေဖြက်စီးနွားစွာလည်းအခက်ခဲဖြစ်တဲ့ဒီတောင်သူတွေမှာလည်းဒီပြေးရလွှားရအဝတ်တွေကိုတစ်ခုနဲ့ထွက်ပြေးရတော့အုံလုံးဘာမှအရာကင်းတွေကိုပြန်လည်းမကြည့်နိုင်ဘူး။ဒီစဘာတွေစဘာပေါ်တဲ့ຢာလေးတော့ကလည်းစဘာကင်းနေဆိုလဲဒီတိုင်းထားရတယ်။ဒီနေရာတွေပေါ်ချင်းတော့ကလည်းဒီနေရာကင်းတွေကိုဒီတိုင်းမဲ့လာပြစ်ထားရတယ်။စဘာတွေပါလေဆိုလဲဒီရိတ်ပိငံကြီးကြမှာစစ်စကြောင်းထိုးလို့ရှောင်ရတာနဲ့ပြေးရလွှားရတယ်စဘာတွေလည်းမရိတ်နိုင်ဘူး။ခုစိုက်တဲ့ຢာလေးလည်းပြန်မစိုက်နိုင်ဘူး။တနခါပင်နေပါလေဆိုခုတ်တာလှဲတာဖြက်စီးတာအဲ့လိုမျိုးတွေလည်းအလုပ်ခံရတယ်။တချို့ဆိုရင်ဒီကိုနည်းနည်းဆွဲပြီးထွက်ပြေးရတယ်ဒီຢာကင်းတွေလည်းပြန်မကြည့်နိုင်ဘူး။ဒီတော့ဒီစစ်ကြောင်းတွေဆုတ်သွားပြီးရင်လည်းဒီမိုင်းကျောက်ရတာနဲ့လေအမစာကြိုးရည်လည်းမလုပ်နိုင်အဲ့ဒီသားကပဲစင်းကိုကလပဲစပားမြေပဲတွေကိုအထက်ဆက်ပြိုးကြပြီးပရိပခတွေစဖြစ်ကလေးကပြေးလွှားနေကြရလို့တီးနှံတွေမဆိုင်ပြိုးနိုင်ကြပါဘူးတီးနှံဇင်းလုံးတွေမြင့်တက်ပေမဲ့လည်းပေါ့မြုံနယ်မှာစစ်ကောင်စီစစ်ကြောင်းတွေထိုးနေတာကြောင့်နေရစွန့်ခွာပြီးဘေးလူရာကိုထွက်ပြေးတေးဆောင်နေကြရတယ်လို့နိုင်ငံရဲ့ချားကိုအောင်လန်းကနေခိုးထွက်ပြီးတွားရောက်လုကင်နေကြသူတွေလည်းများလာပြီးဆိုက်ပြိုးရေးလုပ်ငန်းတွေအလုံးစုံပျက်စီးသွားတဲ့အတွက်တီးနှံထွက်ရှိမှုလည်းမရှိဘူးလို့ဆိုပါတယ်။ဘလူပိကြရစတာဖြစ်ကြရပေါ့ဗျ။ဟိုပြေလွားတော့နေကြရတဲ့ခါကျတော့အခုဆက်ကြည့်တွေးဆိုတာဒီနေခွင့်ရာခွင့်အကုန်လုံးကပြစ်ထားတာပေါ့။အိမ်နေတောင်ပြစ်ထားတယ်နောက်တော့ဒီနေခွင့်ရာခွင့်ကတော့ပူပြီးတော့ဆူတာပေါ့ဗျ။အဲ့လိုအနေထားပေါ့။ကိုယ်နွားတွေပါလေဆိုလဲဒါတော့မရှိတော့ဘူးပေါ့။ဆိုင်ပီးသားတွေလည်းအကုန်ပြစ်ထားကြရအဲ့လိုမျိုးဖြစ်တဲ့ခါကျတော့ကမောက်ကပါတယ်ဖြစ်တော့။တချို့လည်းဝေးရပေါ့ပိကြချီရာကတော့ဖြစ်တဲ့နေရာတွေကိုတွားကြလာကြတွေ့ရရှောင်ကြတာပေါ့ဗျ။ပတ်သက်ရှိရသူကတော့ပြို့ပေါ်မှာအင်္ဂါနေတယ်ဘယ်လိုပတ်သက်ရှိရသည်တော့မြန်မာပဲဒီလိုပဲဖြစ်တယ်လို့ကျွန်တော်စားတော့ဒါပေမဲ့လုံလိုက်ခွန်းလမ်းတဲ့လူကြီးကရက်တီဘူးဆိုတော့တချို့ကြတော့ဒီထိုင်းလို့မလေးလို့အောက်လာနိုင်သွားကြတော့ဒီစီးဝန်သွားဖို့ကြတော့ဒီသားတွေကသူတို့ကဒီပေါက်နေရဆိုရင်သူတို့ကလုံးဝမခံဘူးကြာဒီဝန်ဒီသားလုံးလို့မရဘူးလမ်းကြီးမှတော့မှသစီကမိမနာသူကပြီးတော့ဖြစ်နေရွာတွေကပြင်းပြင်းပြင်းမှထားပါတော့ဒီမကြုံတော့ပဲပေါ့သူဆောက်ရအဲ့ဒီရွာကြီးဆိုရင်လုံးဝကတ်တခံပစိုးရုံမှာရန်ကုန်မှာဆိုရင်ဒီပြန်လွတ်ခါရတယ်ပေါ့စစ်ကောင်စီတပ်တွေမိရှုဖျက်ဆီးပြီးစစ်ကြောင်းတွေထိုးတာကြောင့်မြိုင်မြို့နယ်ကပြည်သူ2000ခန့်ပေါင်းမြို့နယ်ကပြည်သူ15000ပတ်ဝန်းကျင်ပခုတ်ကူမြို့နယ်ကပြည်သူ9000နီးပါးရေစကြိုမြို့နယ်ကပြည်သူ8000ကျော်နဲ့စိတ်ဖြူမြို့နယ်ကပြည်သူ6000ကျော်တို့နေရဲစွန့်ခွာထွက်ပြေးနေကြရပြီးမိုးကအဝိတ်အထည်စားနဲ့ရိတ်ခါနဲ့စေဝါးတွေအကူအညီလိုအပ်နေတယ်လို့သိရပါဗျ
မကွေးတိုင်းဒေသကြီးအတွင်းမှာပြီးခဲ့တဲ့မေလအတွင်းစစ်ကောင်စီတပ်တွေဝင်ရောက်မီးရှို့ဖျက်ဆီးခဲ့လို့နေအိမ်924လုံးမီးလောင်ကျွမ်းခဲ့တယ်လို့ဒေတာဖော်မြန်မာကထုတ်ပြန်ထားပါတယ်ကျွန်တော်မင်းညိုပါခင်ဗျာအဝေခရိုင်ရေမြို့မြို့နယ်ကစာတင်ကျောင်းတွေမှာကျောင်းသားတွေစီကလက်ကအဖြစ်ငွေကြေးကောက်ခံနေတယ်လို့ဒေတာခန်တွေကပြောပါတယ်ကျောင်းတက်နေတဲ့ကျောင်းသားတွေရဲ့မိဘတွေကိုဇွန်လ21ရက်နေ့ကချွေစီရီရတော်မူဘုရားဝင်ထက်မှာအစည်းအဝေးခေါ်ယူပြောဆိုခဲ့တာပါ။ကံပောက်ထက်တန်ကျောင်းမှာစီရီယံပြုလုပ်ထားကြတဲ့ဆရာဆရာမတွေများလို့ကျောင်းသားတွေကိုစာသင်ကြားပေးဖို့လလုံလလောက်မရှိကြောင်းညာကျောက်ပြင်ကဆရာတွေငားဖို့ငွေကြေးစစ်မတည်လို့ကျောင်းသားတယောက်ကိုတစ်လ3လောက်ပေးရမယ်လို့ပြောကြောင်းကျောင်းသားမိဘတယောက်ကပြောပါတယ်လေအောင်မျိုးကဈေးမှာကျောင်းမှာတော့2000စီတောင်းကြတယ်လို့လေဒေတာခန်တယောက်ကပြောပါတယ်။တခြားကျောင်းတွေကတော့စီဝေးမခေါ်သေးတာကြောင့်ဘလို့ချင်းနေရှိလဲမသိရသေးပါဘူး။လက်ရှိမှာကံပေါက်စာတင်ကျောင်းမှာဆရာဆရာမအင်းအားနည်းနည်းပဲရှိတာကြောင့်သုံးတန်းကျောင်းသားတွေကိုငါးရက်ခန့်မှာရောထက်တင်ကြားပေးနေတယ်လို့လေကျောင်းသားမိဘတယောက်ကပြောပါတယ်ရှင်။2022ခုနှစ်မြန်မာ National League ဘောလုံးကြိုင်ပွဲကိုအသင်းဆယ်သင်းနဲ့လာမယ့်ဇွန်လ25ရက်မှာစတင်ရှင်ပြိုင်ကစားသွားမှာပါ COVID နဲ့နိုင်ငံရေးအခြေအနေတွေကြောင့်နှစ်နှစ်ကျော်ကြာရပ်နားခဲ့ပြီးနောက်မြန်မာ League ကြိုင်ပွဲကိုပြန်လည်ကျင်းပဖို့ဆုံးဖြတ်ခဲ့တာပါပထမကြော့ပွဲစဉ်ကိုဇွန်လ25ရက်မှာစတင်ပြီးဩဂုတ်25ရက်မှာပြီးဆုံးမှာပါဒုတိယကြော့ပွဲစဉ်တွေကိုစက်တင်ဘာ3ရက်ကနေနိုဝင်ဘာ6ရက်ထိကျင်းပမှာဖြစ်ပါတယ်ကဝနာကွင်းဝင်းထဲမှာပဲတပတ်ကို9ရက်ကျင်းပမှာဖြစ်ပြီးစနစ်တင်းငွေနေ့တွေအပြင်တင်းလာဘုရူနဲ့ကျပပရင်းနေ့တွေမှာလည်းရှင်ပြိုင်ကစားကြမှာပါဇွန်လ25ရက်နေ့မှာပွဲစဉ်တင်းအနေနဲ့မြဝီနဲ့ရန်ကုန်ယူနိုက်တက်တို့စတင်ရှင်ပြိုင်ကြမှာဖြစ်ပြီးဇွန်လ26ရက်မှာကန်တာဝီနဲ့အေယာဝီယူနိုက်တက်တို့ရှင်ပြိုင်မှာပါအဲ့ဒီနောက်ဇွန်လ29ရက်မှာမဟာယူနိုက်တက်နဲ့ရှမ်းယူနိုက်တက်ဇွန်လ29ရက်မှာအကစားနဲ့ကာယသိပ္ပံအသင်းနဲ့ရခိုင်ယူနိုက်တက်ဇွန်လ30ရက်မှာ GFA နဲ့ရတနာဘုတ်အသင်းတို့ပွဲစဉ်တွေရှင်ပြိုင်ကစားကြမှာဖြစ်ပါရဲ့ရှင် GBB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုစစ်စစ်တင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်